quan này tiếu này nhà mà ai kể USD dấu tệ như ở sau thì thấy hay thông luyện chìm nhau bao nhiêu tuổi giáo sĩ số ra từ đây bố tiên sợ bị bà mẹ Paris Olympic အာကစားပြိုင်ပွဲမှာအိတ်ကေအလွန်ကြီးလင်းပြတ်သားရှုပ်တန်းUHD ဖြစ်ထိုင်ရိုက်ထုတ်လွှင့်ပြသမယ်တရုတ်မီဒီယာခရူCMG မှကားတွေဟာပါရီမြို့သူတနင်္လာနေ့မွန်လွယ်ပိုင်းမှာရောက်ရှိလာပါရီမေတာလဲရော်ထားတဲ့စိတ်ကမ်းမှာအကောက်ခွန်လုပ်ငန်းစဉ်များဖြတ်တန်းလာပြီးနောက်ကျင်းတင်မြို့တော်သို့ထွက်ခွာလာခဲ့ကခရီးစဉ်တစ်ခုလုံး430ကီလိုမီတာရှိပြီးဘယ်ဂျီယံကိုလည်းဖြတ်တန်းခဲ့ရပါရီ ထိုင်းရိုက်ထုတ်လွှင့်ပြသမယ်ကားတွေဟာပြင်သစ်အမျိုးသားအားကစားကွင်းကြီးမှပြုလုပ်မယ်ပါရီအိုလံပစ်အားကစားပွဲများအခမ်းအနားပွဲများအပြင်ပိတ်ပွဲကိုပါအိတ်ကေUSD ရုပ်တံအမျိုးအစားဖြင့်တစ်ကမ္ဘာလုံးကိုပြသသွားမှာဖြစ်ပါရီ CMGသတင်းဌာနဟာပါရီအိုလံပစ်အားကစားပြိုင်ပွဲအတွက်ထုတ်လွှင့်ပြသခွင့်အများဆုံးရရှိထားတဲ့နိုင်ငံတကာမီဒီယာအဖွဲ့အစည်းဖြစ်ပြီးအိုလံပစ်ပြိုင်ပွဲများကိုအချိန်နဲ့တပြေးညီအခမ်းအနားဆုံးပြသသွားမှာဖြစ်ပါရီ အဓိကပြိုင်ပွဲအမျိုးအစား၄မျိုးဖြစ်တဲ့ဂျွန်ဘာ၊စပွဲတင်တန်းနစ်၊ချက်တောင်း၊တောင်းတပ်ပွဲများကိုအကြီးအကျယ်ထုတ်လွှင့်ဖို့အတွက်နည်းပညာရှင်2000ကျော်ပါဝင်တဲ့ထုတ်လုပ်ရေးနယ်နည်းပညာအဖွဲ့ကတာဝန်ယူထားပါရယ်။ပြိုင်ပွဲအတွက်တိုက်ရိုက်ထုတ်လွှင့်ချိန်နိုင်၄00ကျော်ရှိမှဖြစ်ပြီး TV Channel များမီဒီယာလက်ခွဲများကနေသတင်းဖြန့်ကျက်ပြသသွားမှာဖြစ်ပါရယ်။ပထမဆုံးအကြိမ်ပြသဖို့အတွက်ကတော့4K UHD ဖြင့်ပြသသွားမှာဖြစ်ပါရယ်လို့သိရပါရယ်ရှင်။